แต่ที่มาเช่ายันนี่ส่วนใหญ่จะไม่สักคำเสียไม่ได้ยาพันธุ์ที่ได้ขยายเลยนี่เป็นเลยนี่มันนี่ก็ดีโลเชิงส่วนจะมาดีโลมีโอสารมาเยอะหนังแล้วรับประบาดมันมีหนังมันแย่ดีหนังจะมาไอ้ตีเนี่ยมันตีเช่นเนี่ยมันตีเพราะว่าเราว่าจะมาเพราะว่ามันเราว่าเจ้าอยู่รออ้ามาไม่ส่งเชิงเพราะเราแล้วเดี๋ยวได้เชิงเดี๋ยวเด่นนี่พี่เดชเด่นมาเช่าเย็นนี่ก็จะมาโอ้สกาวสีกามันจะยาพันซีเต็งเต็งพี่เรามาจะมาโอ้อาจารย์แพทย์ย้ายเนี่ยเสียสีแกนี่ตันนี่พี่เดชทีนี้ก็ LGBT เอเยลูกชายดูสอหันวิวเย่ปจีพยาบวยนี่อ่ะบ้าปจีก็ต้องเสียจนเนี่ยกับยังอาบุปยาตาทาราพี่ป่าเลยပကြီးကရောင်းရငွေကိုလည်းဒေါ်လာကြီးအတွက်အလူငွေပေးအပ်သွားမယ်လို့သူကပြောပြပါတယ်။စောဟန်ငွေဦးဆိုတာကတော့အာနာမသိန်းခင်ကအမျိုးသမီးအခွင့်အရေးခလေးတငယ်အခွင့်အရေးလိန်ချမ်းဖတ်မှုတွေနဲ့ပတ်သက်ပြီးစောင်းပါးတွေကဗျာတွေရေးခဲ့တာပါ။အာနာသိန်းမီနောက်ပိုင်းမှာတော့ဒေါ်လာကြီးကဗျာတွေရေးခဲ့ပါတယ်။ဒေါ်လာကြီးကာလအတွင်းမှာတော့တခြားကဗျာဆရာတွေနဲ့ပေါင်းပြီးကြီးစံဝင်မဲ့ကဗျာများဆိုတဲ့နာမည်နဲ့ကဗျာစာအုပ်တအုပ်ထုတ်လုပ်ခဲ့ပါတယ်။သူကအမျိုးသမီးအဖြစ်လိန်စိတ်ပြောင်းလဲခံယူထားသူတယောက်လည်းဖြစ်ပါတယ်ဒီအနုပညာဝါဒနာကိုရှိတဲ့သူဆိုတော့ကျွန်မဒီဘကြီးကတော့ကျွန်မဒီ professional ဘကြီးဆရာမတော့မဟုတ်ဘူးဒါပေမဲ့ကျွန်မရဲ့ဖန်တီးမှုအနုပညာဒီဘကြီးကလက်ရာတော့ကျွန်မပြသခြင်းနဲ့အနေနဲ့ပေါ့နော်တော်လိုင်းကြီးကာလာတစ်ထောက်လျှောက်လုံးမှာကျွန်မစိတ်ထွက်ပေါက်အတိုင်းဆွဲခဲ့တဲ့ဘကြီးကားကြီးပေါ့နော်ဆိုတော့ဒီဘကြီးကားကြီးအကုန်လုံးတစုတပေါင်းနဲ့ဒါဒီနေ့ပြပွဲလေးလုပ်ပြီးပြသရခြင်းဖြစ်ပါတယ်သူကစက်တင်ဘာလ6ရက်နေ့မှာအဖမ်းခံခဲ့ရပြီးစစ်ကြောရေးကာလကို3ရက်ကြာဖြတ်တန်းခဲ့ရတာပါမန္တလေးဦးဘုံတောင်မှာ2လနီးပါးမတရားဖမ်းဆီးချုပ်နှောင်ခံခဲ့ရတာပါစစ်ကြောရေးကာလဖြတ်တန်းရတဲ့ဒဏ်တွေကြောင့်အစိုးတရခန္ဓာကိုယ်မှာရောစိတ်မှာပါအတွင်းဒဏ်ရာတွေရခဲ့ပါပြီဒါအပြင်လိမ်ပိုင်းဆိုင်ရာထိခိုက်ဆော်ကခံရတာတွေကိုလည်းကြုံတွေ့ခဲ့ရတာပါအဆိုပါဆုံးကဒီလိမ်ပိုင်းဆိုင်ရာစော်ကားခံရတဲ့နဲ့ပတ်သက်ပြီးတော့ကျမတို့လူငယ်ဖြစ်တဲ့ဓာရီနဲ့ပတ်သက်ပြီးတော့ experience ရှိရမရှိရတော့ကျမထဲ့မပြောလို့ကျမလည်းလူငယ်ဖြစ်တဲ့အတွက်ဓာရီကိုအထက်ရောက်သိပြီးသားပေါ့နော်ဆိုတော့ဒီ education လည်းကျမမှာရှိပြီးသားဒီသိပညာတွေကျမရပြီးသားဒါပေမဲ့အဲ့ဒီဓာရီကမှကျမတို့အေးလိမ်ပိုင်းဆိုင်ရာအစော်ကားခံရတယ်ဆိုတော့သူတို့ရဲ့လိမ်ငါတွေ violent ပြတာမျိုးတွေဆိုတော့ကျမအရင်ရွှေရှာမုန်းတီးသွားတဲ့အရာသူတို့ရဲ့အတွေးမှာကမိမရှာဖြစ်လို့အချမ်းမှဖြစ်လို့ဓာရီကြိုက်သိမ့်မယ်ဓာရီကိုလက်ခံလိုက်မယ်ဒီလိုမျိုးလုပ်ရင်ရတယ်ဒီလိုမျိုးနှဲ့ရင်ရတယ်သူတို့ရဲ့ယွန်ရှာကိုယ်ယွန်ရှာမုန်းတီးရဲ့စိတ်တွေပေါ့နော်ဆိုတော့ဒီယာရီကအရင်ကြောက်ဖို့ကောင်းတယ်ယွန်ဖို့အရင်ကောင်းတယ်လူမပီသားတွေလောက်ရဲ့တီးသူတို့လောက်ခဲ့တယ်ကျူးလွန်ခဲ့တာဖြစ်တဲ့အတွက်ကျွန်မအနေနဲ့ဒီကနေ့ဒီချိန်ဒီလိုရက်တီရှင်တန်နေနိုင်အောင်လည်းပဲကျွန်မတို့ကိုယ်ခဲ့တယ်လို့ထင်တယ်ဆိုတော့ကျွန်မဒီလိုမျိုးကာလာကြီးကိုဖြတ်တန်းပြီးတော့မှလက်ရှိအချိန်မှာကျွန်မဒါအေးစစ်စစ်ပြောနိုင်ဆိုနေနိုင်ပြန်ပြီးလှုပ်ရှားနေနိုင်တယ်ဆိုတော့ကျွန်မစိတ်နာခဲ့လို့ပဲအကျဉ်းထောင်ထဲမှာလိန်စိတ်ပြောင်းလဲခံယူထားတဲ့အခြေအနေကြောင့်စစ်ကောင်စီဘက်ကလိန်ပိုင်းဆိုင်ရာထိခိုက်စော်ကားခံရတာအပြင်အတူနေထောင်ထဲကလူတွေကပါအနိုင်ကျင့်စော်ကားခဲ့တဲ့အကြောင်းအခုလူပြောပြလာပါတယ်စစ်ကြောရေးကာလပြီးတော့ထောင်ထဲမှာဖြတ်တန်းခဲ့ရတဲ့အချိန်ကိုအစိုးပြောပြတာကဆိုတော့သူတို့ရဲ့ဒီရုပ်ပိုင်းဆိုင်ရာအကြမ်းဖက်မှုမှာအသားတော့မနာတော့ဘူးပေါ့နော်ဟိုထောင်ထဲရောက်တဲ့အချိန်မှာအသားတော့မနာတော့ဘူးတားနာကြအောင်မနှိမ့်ဆက်ဘူးဆိုပေမဲ့ခုနပြောသလိုထောင်ထဲမှာထောင်ထဲရဲ့ဒီပေါ့နော်ထောင်တန်းစီပေါ့နော်ဆိုတော့ကျမကမင်းကလေးထောင်ထဲမှာမနေခဲ့ရဘူးမျိုးသမီးကဲ့သို့ပြောင်းလဲခံကျမကအတင်းကျမမဝိတ်ချင်တဲ့ကျမစိတ်မကူးထားတဲ့ပဆိုးတွေပေးဝတ်တဲ့တီရှပ်တွေလဲတယ်အဲဆိုတော့ကျမကလှန်ကြည့်ရဲအဲ့လိုမျိုးတွေအစားသူတို့လုပ်တယ်ပေါ့နော်ဆိုတော့နောက်ဒီကွဲရမှာခေါ်ပြီးလဲပြောသူတို့ဒီပေါ့နော်ကြိုက်လာဆိုတော့သူတို့လည်းငါတွေဝိုင်းကြည့်ခိုင်းတာမျိုးအဲ့လိုမျိုးတွေအထိကျမကြုံခဲ့ရဒါပေမဲ့ကျမဟိုတီးခံပြီးတော့အတက်နိုင်ဆုံးပေါ့နော်ဒီကာလာကြီးကိုထောင်ထဲမှာဖြတ်တန်းခဲ့အာနာဒိန်စစ်တပ်ရဲ့မတရားဖမ်းဆီးခံခဲ့ရတဲ့အချိန်ရင်ဆိုင်ကြုံတွေ့ခဲ့ရတာကိုပြောဆိုသွားတာပါအာနာဒိန်စစ်တပ်ရဲ့ဥရိမဲပြုကျင့်မှုတွေအတွက်တော့အထူးတလဲပြောဆိုနေဖို့လိုမယ်မထင်ပါဘူးသူထက်အရင်16ဆလုံးနဲ့ LGBT လူငယ်တယောက်မတရားဖမ်းဆီးထိန်းသိမ်းခံရပြီးသူကထောင်ကလွတ်လာဖို့တလားလောက်လိုမှာတော့ LGBT တယောက်ဖြစ်တဲ့စူရှာတန်းစင်ကိုထပ်မံဖမ်းဆီးထောင်ချခဲ့ပါတယ်အာနာဒိမ့်မှုစန့်ကျင်ရဲ့လှုပ်ရှားမှုမှာသူ့အတွက်ထူးထူးခြားခြားကြုံခဲ့တာတွေထဲမှာဖမ်းဆီးနှိပ်စက်ခံရတာထောင်ကားလုပ်ပြီးစစ်တင်တန်းတက်ခဲ့တာခရီးပြည်နယ်၄ကီကောဒေတာတိုက်ပွဲတွေပါဝင်တယ်လို့သူကပြောပါတယ်ဖြတ်တန်းရတဲ့ကာလဒီထဲမှာမှအမတ်ရရှိတာဆိုတော့
คุณอาบอกเลยเสร็จแต่นั้นตัวแต่เชิงชิเม่จะมาเท่าเนี่ยมาแจ้งแพทย์ในเซ็คแค่อะไรนั่นละจากยาเลยเชิงชิเม่พี่ลูกเชิงจะมาเพราะว่ามาแข่งซาอุเรตไต้ปุ้ยส่วนอยู่นี่ก็กลับมาจะมาแข่งซาอะไรยาเลยคนนั้นไต้ปุ้ยที่ดูอยู่จะมายาเลยไต้ปุ้ยเรื่องมาบลูรีลาลาในเนี่ยบลูรีซิปชิตัวเลยบลูรีไต้ตัวเลยลีเนี่ยบลูลาตัวเลยเซ็คบลูแข่งซาเลยเล่นเนจีบลูจ้าเลยเย่บริบลูแต่ปีสลายส่วนที่ดูอยู่จะมาลีกี้ก็มาจะมากรายแม่มีความพยายามแค่ไหนเพราะว่าอะไรที่อะไรจะมาเกิดลงว่าที่ตัวอะไรกำลังมาเปลี่ยนเยอะว่าส่วนเนาะโอ้นั่นแท้ไม่ชี้เลยไม่ชี้เฉยไม่รู้เลยไม่รู้เฉยเลยมันไม่ได้ยากจริงๆสุดท้ายก็อาณาเมตังเองอ่ะ LGBT กันนะกูกูจะพูดเรื่องเลี้ยงลามีพิจิตรกันบ้างอาณาตั้งหลายเดือนเอาไปมาตัวเองมาด้วยแต่เรื่องต้นทุนพิจิตรยาวอะไรกูรู้สิ่งสิ่งที่ถูกทำในเจ้าอสูตรยาวจุดนั้นยาดีเลยใช่ไหมบ๊ายส่วนมือเรื่องส่วนลบไปใช้มือเรื่องส่งเงียบีเอคุณลุยดีในนั้นได้ก็รู้ตอนนี้ก็เปลี่ยนคนอะไรจังลุเปลี่ยนไปว่าเลยถ้าไม่ได้อย่างนี้คิดเช่นนี้จะมาแต่ต้องเสร็จไม่พี่กินจะมาที่ลูกป่วยมีอยู่จะมาในเงินกูจะพิจารณาว่าไหมจะมาลูกทูจะมาจะมาลูกเพราะว่าจุลินทร์จะมาแยกติดยาว่าไหมส่วนสิ่งมือชี้เขยว่าทำไมไอ้ยาการเลยไอ้ยีเวจะเองไม่ดีอะไรจะส่งเจ็ดสีตัวแกทำไมแม่ผลุขีดได้ยาเลยสอดกิ๊กซาตะคูรังกิ๊กซาตะคูรังมาถ้าแทบโกงเนี่ยยาพิลาบูเวจะมาโอเชียนแต่ยาเลยรู้ไหมจะมาถ้าอยู่พวกกูอาบีเวทีนี้ดีเชิงดีเยี่ยดีลาแกวันนั้นสอดทีนี้ดีเชิงมาถ้ากูยิงกูมันมาเรียกูเยี่ยดีเชิงแม่งแกเนี่ยด้วยกูไปมาปูปูแล้วดูชีบีลาลาเยี่ยดีบีลาลามือเลยจะมามีอะไรด้วยถ้าเกิดเรื่องวันตามนี้